ပြန်လာနေနေနေမီအေးကိုတစ်ချက်တော့တော့ထိုးသွားပါလားတော့ဟမ်အေးတာနေပြောတာတာတာနေတော်သေးတာပေါ့လက်မလက်မအဲလက်မပါတော့သူကလက်မလက်မရှင်းမလို့လို့လဲမင်းပြောကြည့်လေရှင်စကားကိုကတ်တပ်ပြီးပြောမနေပါနဲ့ကတ်ပြောနေရမင်းဟိုဝင်နေနဲ့ခွာပြောတော့ရေမွေးတော့နန်းနေအဲ့တယောက်နဲ့တွေ့ရနှစ်ခါရှိပြီနှစ်ခါလုံးအချိုးမပြေမင်းစကားကိုပြောရင်ကောင်းမှုပြောတယ်တော်ရီကိုရိုက်ရှူလိုက်လို့ဆံမျိုးတောက်နေရမင်းနားလေလားအော်ပြည်စိုးဟာပြည်ပြည်စိုးဟာဟာဒါဆိုငါတို့အမှန်နာမည်တော့သွားစင်ဟာဟာရှင်းမနာမည်ဘူးမို့မတ်တယ်မေးလေဘာမှလည်းမစားဟာဟုတ်ပါမယ်ဘာမှလည်းမစားအော်ပြည်ပြည်စိုးရဲ့မင်းအိမ်အိမ်တော်ရှိတာပြိုပြိုဘာလို့မို့ဟာဒါလည်းလည်းပြိုပဲဟာလူပြိုလို့ပါဖဲသွားမလို့လေဖဲသွားတော့မင်းစီရလားမင်းစီရလားဟုတ်ပါဘူးသူကမင်းကလေးရဲ့နာမည်လေးကိုသိချင်လို့တီမီရဲ့နာမည်ကိုလားဟုတ်တယ်တီမီရဲ့နာမည်မပြောဘူးမပြောဘူးမီဝိုင်းတဲ့ဟောပြောပြီးပြီလေပြောပြီးပြီလေပြောပြီးပြီလေနာမည်လေးကမိဝိုင်းဟုတ်တယ်ဘောင်းကလေအချစ်ကိုဘလောက်ချစ်တယ်ဆိုတာမင်းရဲ့အလှတရားကိုကပတ်ဖလန်းနဲ့တောင်မလဲနိုင်ပါဘူးချစ်ရဲ့ဟာမိုင်းတယ်ကွာတော့လေဟယ်လိုတဲဟယ်လိုတဲဒီကြောက်စရိတ်တွေ okay တွေမလုပ်နဲ့ဟမ်ရှင်းချင်ပါဦးဖုန်းဆက်ပဲမလုပ်နဲ့ဘာမလုပ်ပါဘူးတဲရလေရှင်းရဘာမလုပ်ပဲနဲ့တော့ကျမစီဖုန်းဆက်နဲ့ဟမ်ရှစ်အချိုးတွေပြောင်းနေတယ်နော်ရှစ်အချိုးတွေပြောင်းနေတယ်နော်ပဲပြောချင်တယ်ဟမ်ဟယ်လိုယောက်ျားပြောနေမလားရှင်းပြတ်မလားသိဘူးလားဟာပြတ်မလားသိဘူးလားကျမတောက်လို့ပေါင်းနေဆုံးအေးရှင်းပြတ်မလားရင်ရှင်းကြိုက်တဲ့ငါရှောက်ဖို့သမီးကကြွေးလိုက်မှာနော်လူပုံကရှင်နဲ့ကျမနဲ့တူတလားတန်တလားမပြည့်စုံနိုင်တဲ့တောသားရဲ့အာဒီလိုတော့မပြောပါနဲ့မချိုးရင်တောသားမှလည်းအသေးနဲ့ပါဗျာခမားသာဒေါသတွေအတော်မတတ်တဲ့မြို့ကြီးသူထောပတ်မကြီးတဲလေကိုကိုတို့တက်ကိုကန်သွားရအောင်ကွာမဖြစ်ဘူးကိုကိုရဲ့အခုလေးနဲ့ချောကလက်စားထားတာလေဟင်းချောကလက်နဲ့ပါဆန်လို့လေဆိုင်တာဗောကိုကိုရဲ့ချောကလက်နဲ့ပဲပြင်မတည့်ဘူးလေကကစိတ်ဆိုးနေရလားအဲ့လိုစိတ်ဆိုးစမ်းပါနဲ့ရုံကြီးကြီးလို့လည်းမလောက်ခီးသွားတော့မလားအဝဘေးလည်းလားဘေးမလာမဘေးဘူးလားမဘေးနေမိုင်းလားမမနှုတ်ဆိုခြင်းနဲ့ငိုချလိုက်တာမနဲ့ကြော်လေအဲ့ဒါကမှအကွက်လိုက်ကြည့်ဟာမျက်ရည်တွေများဟုတ်ရဲ့လားအချစ်နည်းနေတော့နည်းနေဖီးဟီးဒါလည်းသူကျူးတွေပေါက်ချတာဗောဘယ်ရှိလဲလဲကူလေငါသမီးတော့မရမေးဟာဟာပဲရမေးယောက်ကကြီးလည်းမကြပါတာလည်းမကြတယ်ဘာရှင်လာရုပ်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 မလုံးနဲ့မင်းငါလခွီးဘာလကီရှင်တရရဲ့တလာပြန်ပြီလားရှင်တရရဲ့စက်တော့နေကျွန်မရှင်မပန်းနိုင်တော့ဘူးနော်စိတ်တူနေရဲ့အတန်နဲ့မပြောနဲ့ခေသေးပြောတဲ့အတန်နဲ့ပြောဘယ်လိုပြောရမှာလဲကြာရေရမတော့တော့နဲ့နော်အရက်တော့ရှင်ကျွန်မဆက်မပေါင်းနိုင်တော့ဘူးနော်အဲ့လိုလေးပြောသမီးနာမည်ဘယ်လိုခေါ်လဲကျွန်မနာမည်ကဖြူဖြူပါရှင်ဖြူဖြူအဲရပြီအလုပ်ရပြီနာမည်နဲ့တင်လောက်တန်းရလားဘာဘာဆိုင်လို့လဲဟဲ့ကငါကိစ္စငါတိတ်တယ်ဘယ်မပြောနဲ့အိုးခံရမယ်ဟုတ်တယ်ခေါင်းကလည်းအိုးခေါင်းကလည်းကိုင်းလို့ပြပါလားလို့မနောက်ပါနေတာဒုက္ခပါပဲခေါင်းကနောက်ဆရာလားမဟဲ့တော့ဘာလို့ရတော့တော့နန်းဆန်ကအဲ့လိုအညာလေးတန်းနဲ့ဘယ်လိုတက်လာလဲဟွန်းတော်တို့ညာမိမကြီးကဒီလိုပဲပြောကြတာကြောက်မက်ထားတာဗောအေးဟုတ်ပါဘူးဘာမှဝတ်ချလေးနဲ့ပုကုတ်ကသေးတယ်ဝါမြန်မလေးနဲ့ဒီမအင်ကြီးဝဆလေးကွယ်မျက်ရည်ကြည့်တယ် Oh no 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 just a little bonza mio a little bonza mio a little bonza you're so beautiful အဲ့နော်စိတ်မချလို့ပါနေကိုစိတ်ဘူးလို့ပါနေကိုမြင်ကြည့်လို့မဟုတ်ဘူးနော်ဘာစိတ်ဘူးပြရှိလို့လဲဟဲ့ငါကလေးလည်းမဟုတ်အဲ့ကလေးမဟုတ်လို့ပေါ့နေကရမ်းလာရမုန်းတော့လေနေကငါ့ကိုလမ်းကွဲမယ်ဟလာငါစိတ်ဖြစ်ဖို့နဲ့အချိန်လေးတောင်လည်းမပေးတော့ဘူးလား။နေချက်သွားတော့မယ်ဆိုရင်လည်းချစ်သူရှိလား။တိတ်ရအောင်။တွားဟုတ်သွားစရာရှိတာတွားလိုက်တော့။တွားရှင်တွား။ဘုံနောက်သေးကလား။ခန္ဓာကိုယ်ကလား။ရှင်ပတ်သေးကလား။တိတ်ချက်ချက်နေပါ။လူများသိအောင်ပြောရခက်တယ်ဝိညာဉ်တွေလေး